အားလုံးနဲ့မင်္ဂလာပါညဉ့်ခင်းမင်း YouTube Channel ကနေပြီးအားလုံးကိုကြိုဆိုလိုက်ပါခင်ဗျာအခုဆိုရင်ကလန်ဝါလေးတွေစိုက်ပါခင်ဗျာကလန်ဝါလေးဒီဝက်မှာကျွန်တော်တိုက်ခဲ့တဲ့ပွဲတွေကိုတင်ဆက်ပေးမှာပဲဖြစ်ပါဗျဖီရိုလင်းစိုက်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe လေးနဲ့အားပေးခဲ့ပါခင်ဗျာဟုတ်ကဲ့ပါ Subscribe လုပ်ပြီးသူတူတယောက်ချင်းစီတိုင်းကိုကျွန်တော်အထူးပဲကျေးဇူးတင်ရှိပါတယ်ကဲအဲ့ဒါဆိုတော့ကျွန်တော်တို့ဖီရိုလေးစားလိုက်ကြမယ်ဗျโอเคပါကျွန်တော်တို့ဒီ base ကိုတိုက်မယ်เนาะကျွန်တော်ဒီ base ကို battle နဲ့တိုက်မယ်ဆိုတော့ hot miner queen chat attack နဲ့တိုက်မယ်เนาะโอเคတော့စလိုက်ကြမယ်ဗျဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော် hot နဲ့ cc ကိုမျှမယ်เนาะ hot တကောင်အရင်လွတ်မယ်เนาะโอเคအဲ့ဒါဆိုကျွန်တော် hot တကောင်နဲ့ cc ကိုမျှမယ်โอเค cc က electro dragon ထွက်လာပြီကျွန်တော်ဒီမှာ queen ချပြီးတော့ healer ပေးထားရနော်ဒီလာနဲ့ respect တလုံးချမယ် poison spell လေး lethal dragon အုပ်ပေးမယ်ဗျပြီးလာနဲ့ super upgrade ဒီပါလွှတ်လိုက်ပြီးဆိုတော့ကျွန်တော်ချင်းနေကောင်းပါပြီပြီးလာနဲ့ baby dragon တစ်ကောင်ချမယ်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ရဲ့ queen က inferno ကိုရောက်မနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော် queen ရှင်နာရောက်ပြီဆိုတော့အဲ့ inferno free spell လေးအုပ်ပေးလိုက်မယ်ဗျဒီဘက်မှာတော့ကျွန်တော်စီပါလက်ချပေးမယ်เนาะโอเคအဆောနည်းနည်းလေးချင်းနေစောင့်မယ်ဗျကျွန်တော်ကွင်းရနေပြီးတော့ AK ကိုယူမယ်ဆိုရင်အရန်ကောင်းမယ်เนาะပြီးတော့ super upgrade တစ်လုံးထပ်လွတ်ပြီးကင်းချထားတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော် miner အရင်စလွတ်ပြီးနောက်ကနေမှကျွန်တော်တို့ warden ground ပေးပြီးတော့လိုက်မယ်ပြီးတော့ကျွန်တော် hot ရေထည့်ပြီเนาะโอเคသာဆိုကျွန်တော်ကင်းဘလက်တီဖွင့်လိုက်ပြီးကျွန်တော်ဟီးလင်းစပယ်လို့မိုးဝေးထားမယ်ဗျာနော်โอเคအဲ့ဒါဆိုကျွန်တော်တို့ရှင်နာရောက်ပြီဆိုတဲ့အခါမှာကျွန်တော်တို့ဟီးလင်းစပယ်လေးကင်ထားပြီးတော့ကျွန်တော်တို့တလုံးထပ်မိုးလိုက်မယ်နော်တောင်းဟုတ်ပေါ့ဖရီစပယ်လေးအုပ်ပေးလိုက်မယ်ဗျာโอเคအဲ့ဒါဆိုရင်တော့ကျွန်တော်တို့ဝါဒန်ဘလက်တီဖွင့်လိုက်ပြီနော်ရန်ကောင်းလေဗျာနော်ဒါတော့ကျွန်တော်ရဲ့ hot miner queen chat attack ပဲဖြစ်ပါဗျာနော်ကျွန်တော်တို့ respect တစ်လုံးအုပ်ပေးထားမယ်ဗျာပုံမြန်သွားနော်ကျွန်တော်ရဲ့ queen chat hot miner attack လေးပဲဖြစ်ပါဗျာနော်တောင်းစနစ်မှာတော့ကျွန်တော်အကြိုက်ဆုံး attack လေးလို့ပြောရင်လည်းမမှားဘူးဗျာနော်ခေပါကျွန်တော်ညကိုရီးယား like click နှိပ်ပေးခဲ့ပါဦးနော်ဒီပါကျွန်တော်တို့ဒီ base ကိုတိုက်ရမယ်ဗျာနော်တိုက်ရမယ်ဆိုတော့ကျွန်တော်ဘတ်ထူးနဲ့တိုက်မယ်ဆိုတော့လာဘာဒရဂွန်နဲ့တိုက်မယ်နော်ဟော့ရိုက်တာပါမယ်ဗျာโอเคဆက်လိုက်ကြမယ်နော်အဲ့ဒါဆိုဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီဘက်ကနေပဲအဲဘောလုံးတစ်ဖက်တစ်လုံးစီချမယ်နော်ပြီးတော့လည်းကျွန်တော်တို့လာဘာလွှတ်မယ်ပြီးတော့လည်းနောက်ကနေနေပြီးတော့ပတယ်ပလင်းလိုက်မယ်နော်โอเคအဲ့ဆိုဘက်တဗလင်တောင်းဟနာရောက်သွားပြီဆိုတဲ့အခါမှာကိုပြောစပက်တလုံးချမယ်ပြီးတော့ close spec နှလုံး risk spec တလုံးနဲ့ကျွန်တော်တို့ကိုပြောစပက်တလုံးထက်ချပေးလိုက်မယ်နော်โอเคအဲ့ဆိုကိုပြောစပက်တလုံးထက်ချမယ်ဟုတ်ပြီနော်ကိုပြောစပက်တလုံးထက်ချပေးမယ်ဗျโอเคစစ်စီဝါပြက်กว่าရန်ကောင်းနော်ဟုတ်ပြီအဲ့ဒါဆိုတော့တော်လေးတော့လှုပ်ရှုပ်တက်တာမယ်ပဲเนาะအဲ့ဒါဆိုကျွန်တော်ဒီဘက်ကနေပဲကင်းကွင်းချမယ်เนาะကျွန်တော်ကင်းကိုအရင်ချမယ်ပြီးတာနဲ့နောက်ကနေပြီးတော့ကျွန်တော်ဝင်းလိုက်ပြီးမယ်เนาะကျွန်တော်စိုက်ရှင်းမယ်ဆိုတော့โอเค dragon နဲ့ချလိုက်ပြီး warden air ပေးပြီးတော့လိုက်မယ်เนาะကျွန်တော်ရှင်းနာရောက်ပြီဆိုတဲ့အခါကျမှကျွန်တော်တို့ hot rider တွေထည့်မယ်เนาะโอเคကျွန်တော်ပြီးတာနဲ့နောက်ကနေပြီးတော့ကျွန်တော်တို့ Ryan Champion လေးပါထည့်ပေးလိုက်မယ်ဗျ။ပြီးရနဲ့ Warren Ability ဖွင့်လိုက်ပြီနော်။ Game Ability ထပ်ဖွင့်နေဗျ။ဟုတ်ပြီ။အဲဒါဆိုတော့ကျွန်တော်တို့ခြေလေးကြည့်မယ်။
ဗန်းချက်မြင်ဘလက်တွေဖွင့်လိုက်ပြီနော်โอเคဆိုဒီဘက်မှာတော့ကွင်းတော့မရှိတော့ဘူးနော်အဲဒီဘက်ကိုရရင်ကောင်းမယ်ကွာဒီဘက်မှာကွာโอเคဟိုဘီဟိုဘက်မှာတော့ကျွန်တော်တို့ Dragon နဲ့ Horror Rider ကြံသေးတယ်ပြန်နဲ့ Ryan ချက်ပြန်ကြံသေးရနော်ဒီဘက်မှာကျွန်တော်အဲဒီဘက်ကိုမရလိုက်ဘူးဗျာနော်ရမယ်ဆိုရင်အရင်ကောင်းရမယ်โอเค Ryan Champion Advent ကိုရမယ်ဆိုရင်ကောင်းမယ်ဗျာเนาะကောင်းလိုက်တာကွာ Ryan Champion လောက်သွားဟမ်ကျန်းချက်ပဲကွာအဲ့လိုဖြစ်နေရမယ်โอเคကိုဆိုရင် Horror Rider နှစ်ကောင်ကျန်အောင်မယ်เนาะဟုတ်ပြီအချိန်လေးတော့တစ်ချက်ကြည့်ရမယ်ကွာเนาะချိန်ရ40ကျော်ကျော်လေးပဲရှိတော့လဲဆိုတော့မိနိုင်ပါအောင်မလားမသိဘူး ခေဒရဂွန်ရဲ့မြင်းမြင်းမှုတ်ကြပါဟာအာ20ကျော်ပဲရှိတော့လေဟာလောက်ကြပါအောင် ခေမှုတ်ပါ run champion ကြာလို့အဲ16 15 14တော်သေးတယ်โอเคပါကျွန်တော်ညကိုရီက subscribe လေးနဲ့အပ်ပေးခဲ့ကြအောင်နော်ဟုတ်ကဲ့ပါကျွန်တော်တို့ clan wall လေးမှာတော့စိန်ထုစိန်နံပါတ်တွေကိုတိုက်ရမယ်ဆိုတော့ကျွန်တော်ရဲ့ town hall 14တိုက်ရမယ်အိမ်က town hall 13ဖြစ်နေနော်စိတ်တော့မကောင်းဘူးဗျာโอเคအဲ့ဒါဆိုကျွန်တော်တို့ဒီ true နဲ့စိုက်ပြီးတော့တိုက်ကြမယ်နော်โอเคအရင်ဆုံးကျွန်တော်တို့လာပါလှုပ်မယ်เนาะနောက်ကနေပြီးတော့ကျွန်တော်တို့ဘတ်တယ်ပလင်းလိုက်ပေးမယ်ဗျကျွန်တော်ဘတ်တယ်ပလင်းကတာဟောနာကတ်သွားပြီဆိုတဲ့အခါမှာကိုပြဆွဲတလုံးချထားမယ်ပြည်ရနဲ့ရစ်ပက်တလုံးချမယ်ကိုပြဆွဲ sorry clone spell နှလုံးထက်ချမယ်ကိုပြဆွဲတလုံးထက်ချမယ်เนาะကိုပြဆွဲတလုံးထက်ချပေးမယ်ဗျโอเคကိုပြဆွဲတလုံးထက်ချမယ်โอเคနောက်ထပ်ကိုပြဆွဲတလုံးထက်ချပေးမယ်ဗျာเนาะကျွန်တော်စပယ်ချနည်းနည်းလောသွားอ่ะเนาะคริสตัลမပေါက်မှာဆိုလို့ဗျာโอเคไอซ์ကောလာမှာပေါက်သွားဆိုတော့တော်လေးတော့ရှင်နေကောင်းသွားပြီအဲ့ဒါဆိုကျွန်တော်အဲဘေဘကနေဝင်ကောင်းမလဲဆိုတော့ကအဲဟိုဘက်ကကင်းချမယ်ပြီးတာနဲ့ไอซ์ကောလာထည့်ပေးမယ်အဲ့ဒီနောက်မှမှာကျွန်တော်တို့ကွင်းလိုက်လိုက်မယ်နော်โอเคဒါဆိုအဲ့ဒီ site ကိုကျွန်တော်တို့ရှင်းပြီဆိုတော့အဲကျွန်တော်ဒီဘက်ကနေပဲအဲ super operate တလုံးလွှတ်ထားမယ်နော်ဘာလို့ဆိုကျွန်တော်ကင်းရဲ့ကွင်းရဒီဘက်ကိုရောက်လာမှာဗျာနော်ကျွန်တော်ကြိုပြီးတော့ခံမှန်းလို့ရတယ်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ဒီဘက်ကနေပြီး dragon နေချမယ်နောက်ကနေပြီးတော့ warren air ပြီးတော့လိုက်မယ်ဗျာကျွန်တော်တို့ horror rider တွေကိုနောက်မှထည့်မယ်เนาะပြန်နဲ့ဒီဘက်မှာ whistle လေးထည့်ပေးလိုက်မယ်။ Okay အဲ့ဒါဆိုတော့ကျွန်တော်တို့ run champion မှာနောက်ကနေပြီးတော့လိုက်ပေးလိုက်မယ်ဗျ။ပြန်နဲ့ horror rider ability ဖွင့်လိုက်မယ်เนาะ။ Okay scatter shot လောက်လဲကွာ AC ပဲကြာလို့ဟုတ်ပြီ။အဲ့ဒါဆိုရင်ကျွန်တော်တို့ run champion ability ကြံသေးရယ်เนาะအော်ချင်းနေကြည့်ပြီးမှဖွင့်မယ်ဗျဟုတ်ပြီအဲ့ဒါဆိုဟိုဘက်မှာအချာလေး၃កောင်ချပေးလိုက်မယ်ဗျ run ချက်ပြင်ဘလက်တီဖွင့်လိုက်ပြီနော်ခေကွာ inferno mati ကိုရရင် okay ပြီကွာဟုတ်ပြီနော်အဲကျန်တာကျွန်တော်တို့ defend နေရမြများဆဆတိတ်တော့မရှိတော့ဘူးဗျဆုံး run ချက်ပြင်တော့အကူอ่ะနော်ရတယ်ရှေ့မှာကန်တော်ပြစ်မယ်ကွင်းနဲ့တွေ့မယ်အေးရတယ်ကိစ္စမရှိဘူးကျွန်တော်တို့ဒီဘက်မှာကွင်းရှိသေးရယ်နော်ပြီးရနဲ့ dragon တွေလည်းကြံသေးတယ်ဗျ okay အချိန်လေးပဲတစ်ချက်ကြည့်ရမယ်ဆိုတော့ကျွန်တော်ကွင်းကို ability ဖွင့်လိုက်တော့မယ်နော် okay 19ပဲရှိတော့တယ်မှီပါဦးမလားဟာလောက်ကြပါဦး oh 13 12 17 10 9 8 9 6တော်သေးတယ်ကွာ